ဗျာဝိနှင့်ဗျာတအခန်းသုံးချင်းနှင့်မြေဝန်ဒေတာမှပြန်ခဲ့သောအနောယထာပြင်သည်မိဖုရားဆောင်သို့မမျော်လင့်ပဲရောက်လာသည်ဖြင့်မောမမိတ်တန်တို့မှယုတ်ရက်အံ့အားသင့်သွားကြပြီးထိုမှဘုရင်ကသားတော်ကလေးအတွက်ယူလာခဲ့သောကစားစရာဆင်ရုပ်ကလေးကိုသားတော်အားပေးအပ်၍သားဖနှစ်ယောက်ချစ်ကြည်ယူရနေသည်ကိုမြင်ရသည်၌ဝန္တာအာယရှွမ်းပါလှသောမျက်လုံးအစုံတို့ဖြင့်ကြိရှုနေကြကုန်သည်ဆလုမင်းသားကလေးသည်လွန်စွာပျော်ရှင်လက်ဖခင်ပေါင်းပေါ်မှခုံစင်းကဆင်ရုပ်ကလေးကိုကျမ်းပေါ်လျှောက်တွန်း၍ပါဇက်မှဆင်မြည်သောအတန်မျိုးအော်မိလေသည်အနော်ရထာကြီးမေတော်မိဖုရားကြီးမှလည်းတားတော်ကြီးနှင့်မြေတော်ကလေးတို့ဤနီးဤပုံတွေ့ဆုံကြည်နူးမှုမျိုးသည်ဂျုံနောက်ဂျုံငယ်လာမှုလွန်စွာဝမ်းမြောက်တော်မူ၏။နောထာသည်သားတော်ကလေးဆော့ကစားနေသည်ကိုအတန်ကြာကြည့်ရှုနေတော်မူပြီးနောက်တကားပေါက်သို့မျက်စိရောက်သွားသည်ရှိသောမေတော်မိဖုရားကြီးသည်တိုင်းရပြည်ယာနှင့်လွန်စွာအလုံများသောသားတော်ကြီးပြန်ခြင်းမိကိုသိတော်မူသည်မိဖုရားဆောင်၌အချိန်ကြာစွာနေလိနေထမရှိသောဘုရင်ကိုတားစရာအကြောင်းမရှိသို့သောပြောစရာအခွင့်တစ်ခုရှိသည်နှင့်သားတော်အနီးချင်းကပ်၍သားတော်ယခုညဥယျာဉ်တော်မှာပွဲရှိတယ်။နယ်လက်လျှောက်ကနေကြတဲ့ဇတ်တပင်တွေပေါ့။ယာမညဒေသကလာခဲ့ကြတာတဲ့။သူတို့ပြည်သားတွေရဲ့အမှုပညာသားတော်ရှုစားစေခြင်းပါလေ။အနောထာသည်မေတော်ဆန္ဒကိုချက်ချင်းမဆုံးဖြတ်သေးပဲ။အဝေးသို့တွင်ငင်းနေစဉ်မှာပင်သားတော်မင်းသားကလေးကဟုတ်ပါရဲ့ခမီးတော်သားတော်နဲ့အတူကြည့်အောင်ပါဟုပူဇာသည်၌သားတော်အလိုလိုက်ခါကောင်းပြီသားတော်ကောင်းပြီဟုသားတော်ကြောကိုပုတ်တက်ချော့မော့လိုက်လေမြေဝိုင်းဇတ်နမဆောင်ဥယျာဉ်တော်တွင်ဝယ်မြေဝိုင်းဇတ်တပင်ဆင်းရင်ကျင်းပါသည်မြေခွဲများ၌ထမင်းကြောက်စီကိုစရနေပြီးတွန်းညီသောမိအောင်သည်အလျံတပြောင်ပြောင်ထိန်လင်းလျက်ကောင်းငင်မှထိုးဆင်းလာသောလာမင်းရောင်နှင့်ရောရှက်မိသည်တွင်ဥယင်တော်အတွင်းရှိတစ်ပင်ပန်းမှန်တို့ဤခက်လက်ရွက်ညာအဖူးအပွင့်တို့မှရွှေရောင်ငွေရောင်တောက်ပ၍လေခတ်တိုင်းတလျက်လျက်ဝင်းလက်ကြကုန်၏အနောထာသည်ဤပွဲမှမူကြီးမတ်ရာနှင့်မိဖုရားမောင်မမိတ်တန်များခြံရွံ၍ရှုစားတော်မူသည်။တပင်သည်များသည်ပွဲမထက်မီပဏာမတေးသွားကိုတီးသည်ဒီဆိုသောတခြင်းများမှာသူတို့ရာမညဒေတာကိုချီးကျူးဂုဏ်ပြုသည်ဒေတာဇွဲနှင့်ရေးဆက်ထားသောတခြင်းဖြစ်တော်လဲအနောထာသတိထားမိသည်တချို့စကလုံးများမှာခံညာထေဝါလှသောဗုဒ္ဓဤတရားဓမ္မတန်များဖြစ်၍သူတို့ဘုရင်မနူဟာကိုလည်းဗုဒ္ဓဘာသာတရားတော်နှင့်အညီကျင့်ကြံသောမင်းကောင်းမင်းမြတ်ဖြစ်ကြောင်းတိုင်းဝိုင်းဖွဲ့ဆိုထားသည်အသားပေးကထပ်၍ထပ်၍တည်ဆိုသောဗုဒ္ဓဘုန်းတော်ဘွက်ကိုအခါအခါကြားရသည်၌အနောထာဤစိတ်မှာထူးခြားသောဓမ္မအာယုံကိုခံစားမိသည်မိမိမှာတရားဓမ္မနှင့်ပတ်သက်၍ဘာမှလည်းကောင်းစွာမသိသေးပါတကားဟုစိတ်အားငယ်မိခြင်းလဲဖြစ်ရှာ၏။ကဲပဏာမတေးပြီးတော့ပွဲဆပါပြီ။ယာမညဒေသကလူစွမ်းကောင်းနှစ်ယောက်အိန္ဒိယပြည်ဘက်မှသင်္ဘောပြက်ပြီးမျောလာခဲ့တဲ့ကလားညီနောင်တထုံမြုပ်ကန်းကြီးဆိုင်လာတော့မနူဟာမင်းရဲ့ဆရာတော်ဖြစ်တဲ့ဘာမဲ့ဆရာတော်ဖုန်းတော်ကြီးဥဝိနယကကောက်ယူမွေးစားပြီးဗျက်ဝိပြတ်တာလို့နာမည်ပေးထားလိုက်တဲ့လေ။၎င်းဆရာတော်ဘုရားဟာလောကီပညာလိုက်စားသမှုတနေ့တနိုင်ဇော်ကြီးဖိုးဝင်သားမိခင်အထားမှာယနေ့ကလည်းတဲမွေးဆိုတကူဆရာတော်မရှိကဲ့ကလားကလေးများမနေနိုင်ကြတော့ပဲခိုးစားရမှာတခါတည်းလူစွမ်းကောင်းများဖြစ်သွားကြရော့တဲ့ဗျို့စင်ပြောင်စေစီအာမန်ကြီးလို့စင်ကြီးဆယ်ကောင်မှ
มาไหนนี่เจ้าพยาธิไปเล่นลุนแล้วเสียเราพยาธิจะจ้องวิหารากูต่อเรื่อยๆไปว่าท่าลุพัฒนาเนี่ยกลางเลยดิเตอูมิวจัดเลยดูเรื่องแล้วโมทุกองคงนั่งพยานนั่งเนี่ยเป็นด้านหลังก็เลยปีเลยดีสุดกูไอ้ดีดอกมันหัวเบียนหาที่นั่งซีเซงก็ลุกจะมาส่วนใหญ่ได้ด้วยกลางนี่นางกูพันสิลุไม่ทุก ไม่เอาด่าเวียนบีพิจารณาเนี่ยมาจีกองเบียวีพามีบีแต่ขยันงี้กองเบียดด่ากันหรอลดตัวได้เลยที่จะจังหวะตาวมันยามยาดีด่ากันลาลีสิจารณ์กงเดรุยคิดเดรุยทั้งมาแต่เส้นจัดดีบีจัลุบางส่วนมิวรอดูส่วนมิวรอดามีฮะตัวนี้น้องจังกูเอ็มดันเซกุนซ่าเนี่ยจับอะไรโนบีอีกคนเนี่ยสโล ดาบีแลมบีอามันจีจาร์ลูซังกาวนุ่ยพี่บาลีนี่ก็รอดตัวบีกูจะมาบ้าจังพามีบีแต่ขยันอะไรสุราเลยลงตัวดีลงนี่จาร์เอ็ดินี่อาเบย์ยามนี้จะทำอะไรฮะน้องน้องเบียวีพามีบงูเอ็กว่าจ้าจ้าเบียดว่าบาร์เลยท้าวมิวรอวันจะเป็นเสบีเล็งเล่เล่เบียลูมู เบียวีพันบีแต่ขยันรักกูเอ็ดีเอ็กแค่ไม่ยอมมีเพียงลูซังเอาหนีน้องลูกได้ยามเนี้ยไม่นานเนี้ยฮะตอนนี้มีมาคงมองเพียงมองด้วยน้องคันดีลงด้วยเนี่ยเจ้าพี่จีมาบงตุลาเชียร์พี่จ้าหน้ากูหนีกูเนี้ยก็มาช่วยตัวบงด้วยเปียยามาเปิดแต่เอ็มดันนี่ใช่จ้าเลยตาเราสอลูไม่น่ากลิ้งกันหรอก ตุ๊บพากินไปยังน้อยทากูขมีรอยเอ๋ไม่เนบีรอกูสาวทูมูมีอ๋อลูกพี่อาอ๋อเอ็ดดี้เอ็มอามิวตาโรยยาจินไลด้าพี่อามิวรอน้อยทากะแต่นั่งงานลงกูสาวทูมูมีอ๋อลูกผู้ที่เอ็มอามิวมันรู้บ่าวยกดีมันดันนารีกูเสกูมีนจำมาเนตตาโรยเอ๋เบียนเบียนเบียดีมาอะไรเนี่ยพี่ เมื่อมีวิจารณ์ดีมีโรคเลี้ยงตุ๊บพากันสีมาสวยอยู่กาขมีโรอ่ะอีดูด้วยกันอยู่มาเปลี่ยนที่ดูตามียาอีเปลี่ยววินเนี่ยมาอุจาเปลี่ยววิจารณ์น่าจะเข้ามาหน้าบ้านตัวน้องน้องเปลี่ยววิดีจะทำมีวิ่งอีแต่มีมาอุจาเนี่ยชิดใจเนี่ยดีพี่เวทมียีจ้าด้วยกันมาเมื่อวินเนี่ยเมื่อ ที่สัตว์ท่าที่ตัวมีอันนี้ก็จะดีอีนับว่าบีมาเบียวิดีทุนยานัยมาอุจัยสาวนุไลยันเชิงสุไลดีนับถึงงาเมื่อวันที่พากิมิโรวันนี้เบียวิลามีแลนด์เนี่ยอพอมามีเนธไม่ก้าเจียวมันต้องเอาอย่างนี้สิยันท่าดีทุนยาเบียวิชนเนอลามีเนธไม่เอาอย่างดีนัยกูมาอย่างยันยุ่ยมีคนเลี้ยงมีอันเล่าเลย ใช่ในโรงเรียนหลานดีทุกข์ให้มิวรอวันอีลุมยากะยาดามเบี้ยวไหวพันยายามีเนธไม่เงาะซีซันเปียยุ่ยเบียวิคงในพยานในยงกันในน้อยเอ็มอามิชิโรเบอเมฆขยันดีมาอุจาร์ทวลายุ่ยงูจินชะตัวพากันอาชิดูกลลอยันอัตนาคันตัวดอมโยงงาจูนินตัวขอตัวยุ่ยตัดสีเอ็มเบงโต นับถึงมาเบียวดีเบลูมาตายวิมาดีวิเขาในพยานในยงกันในนอสอามชีโดดเลยตู้เชิดดูด้วยตู้ใส่กัดเต็นท่าลีดมีตู้กูมากายาเตดีกะมาเปลี่ยนลีดพิ้งด่านนี้ทู่ด่าจูวาลุหลังคุยย้อนหน้ากันเสียงไม่นอ นี่ลูกไม่ดีกูมาเร็ตจะทุยยี่มาเร็ตจะช้ารู้มาช่วยเจ้าบ้านลูกแล้วเนี่ยยาวจ้าอีเดียวเพียงตีอยู่คันนี้รอมิวรอวันมิฉลาดีลูกของพามีวาเล่ตีเอามาตั้งในมือสุรอไปยิ่งช่วยในรอจ้าอยู่ไม่เลี้ยวบักละมิวรอวันคงได้ขาดจ้าเส้นลาดี เอ็งจะเอามาจะเอามา
嘿，毛不要喂耶，没么地道嘞，没我阿个路嘛么好不？第六呗，那那打那偷口你嘛呗，第六没阿八九咩？阿在心内间内的来怪，在在都个看路，阿小来把罗拉挂，不要喂个，不晓奶母呀，不晓奶母。จนอชิดดูชินิดะเมียจนอชิดดูมะอุซากะจนอกูชินิดะเมียจนอไม่ตีไหนมูเค้าไม่ตีไหนมูอฉิด้วยแต่ชินิมาเว่မျိုးละวันกะเจลองซวาเยม้ออยู่อ๋อๆบาวเมียวิเยงะตะมี้กะมิ้งกูชินิดงโลทินนีเตะตโกกั่วดีมาหมองเมียวิเยมิ้งกูมี้อ๋องทองพั้นน่ะหาငါသမီးကပါအလိုတူအလိုပါလို့ဘရင်ကိုရှောက်တင်တော့ဘရင်ကသူ့ရန်သူကိုကူညီနှိမ်နှင်းပေးတဲ့သမီးတော်ကိုသဘောတော်ကျလွန်းလို့အခုစုလက်တော်အဖြစ်နဲ့ငါသမီးမတ်အိုစာကိုမိဖုရားအရာမြှောက်တော့မယ်ကွ့ငါသမီးကအခုမင်းလိုပါမွားရာဇဝတ်သားကိုအေးမထတော့ဘူးကွ့သိရဲ့လားအမလေးပြောရင်ယုံရမှာလားဗျဇောဝင်တုံစရာစကားအေးမင်းကမယုံကြည်နေငါသမီးကဖြင့်မင်းသေးဗလားသေးဗလားနဲ့မေးရတာအမောကွ့အေးမယုံနိုင်ဘူးဗျမယုံနိုင်ဘူးအေးဒါဖြင့်မင်းယုံအောင်တက်တည်တက်ကာရပြရတာပေါ့ကွယ်ဘယ်လိုပြမှာတော့ဗျမအိုစာကိုအခုခေါ်ခဲ့ပါဗျခေါ်ခဲ့ပါเอ้ลาบาซิเมกเวดีมาหมองเป็ดวิเยโตหลูမျိုးมาหลูเตี่ยวကိုจาชีซัวหลูลาได้ซูยิงก้นอิ่นเนยีตะกาวเนตะบ้อชีตอกผู้ซ้าผู้แอ่ขันเนกเวเอ้มะหลูลาတော့วูซูยิงဖြင့်ก้นเตียเนยีตะขွက်เนเบอบีနှုတ်ဆက်လိုက်ตะกเวเอ้ดิတော့มะโอซาฮามิ้นซีลาปีก้นเตียเนยีตะขွက်ปี้ยิงဖြင့်มิ้นကိုမหลูลาတော့วูနှုတ်ကမပြောလို့တဲ့အထိတ်မှတ်ပဲဆိုတာမင်းသိရလိမ့်မယ်ဟုတ်လားအေးလေခင်ဗျားပြောတဲ့အတိုင်းမှန်ရင်ဟုတ်ပြီထားလိုက်ပေါ့သူ့မျက်နှာကလေးမြင်ရရင်ကျေနပ်ပါပြီဗျာလူသာလွတ်လိုက်စမ်းပါအေးလာပါစေမယ်ကွယ်ဒီနေရာမှာပကန်းရွှေမြို့တော်ကပြိတ္တဟာမြို့တော်ဝင်ပြောတဲ့စကားจาชีหลุนลายกุ้ยเนี่ยยีตะกาวเนี่ยแอ่ขันเนี่ยไม่หลุนลายเพียงก้นเตียยีตะขွက်เนี่ยเว้ยอภินึกเสร็จเด้สู่รากูตูรู้ยามญาเดตมาอ้าวเว้ยล่ะหลุตะชุกก็อ้อมไม่มีจะได้เปียตะเกยတော့မဟုတ်ပါဘူးဗမာရေသိမ့်မလဲသေးတဲ့ဘုံကြီးจองตากล้าလေးကိုမလိမ့်တစ်ပတ်เนี่ยလှဲ့စားလိုက်တာပါပဲအဲ့ဒီလိုဗျာဝီကိုပြောပြီးတော့မျိုးတော်ဝင်ဟာငိုယိုနေတဲ့သမီးစီသွားပြီးမျက်ရည်တွေဘာတွေတုပ်ပေးရဲ့ကဲသမီးတိတ်တိတ်ငိုမနေနဲ့တော့သမီးတို့ဒီလောက်ချစ်နေကြတာကိုအဖေမသိလို့လုံးမိတာပါပဲအခုတော့သမီးတို့ချစ်ချင်းကိုအဖေမခွင်းလို့တော့ပါဘူးသမီးချစ်သူကိုအဖေလွတ်တော့မယ်လွတ်ဖို့ဘီရင်ထန်ရှောက်ထားလိုက်ပြီသမီးတော်ကဝမ်းသာလွန်းလို့โอ้ตะเกล่ะอภิตะเกบ่อตะมี้เยอภิหลูจี้เบ้เบ้เล็งเปียวมะแลแกแกเมี้ยยี่ตกอปูยกผ่องนะดาเยเล็งปี้ตะมี้จิตตุสีตั้วไปยอเอตั้วได้อะคามาตะมี้หลูกระดิ้นฉินหล่าย่อมเอกุนลีซีลีซ้าจินเล่มะกั่วปลุ๊กเล่บาเล่จีนอ่องก้นเตียเนี่ยยีตะขั่วบาอยู่ตั้วกั่วจ้าละตะมี้မအိုဇာဟာအဖေကြီးစကားအဟုတ်မှတ်ပြီးကြာကြာနာနာပဲပြုပြင်ငါကွန်တရာနဲ့ရေတစ်ခွက်ယူသွားလေတော့ဗျာဝီဟာအပူရုပ်မပါတဲ့သူ့ချစ်သူမျက်နာမြင်လင်မြင်ချင်းလက်ထဲကကွန်တရာနဲ့ရေတစ်ခွက်ကြည့်ပြီးတခါတည်းစိတ်အားလျှော့ပြစ်လိုက်တော့တာပေါ့အိုးမရဏကျွန်းရဲ့ကကွန်တရာရေတစ်ခွက်ကနေမအိုစာလာလို့စက်ပါပေါ့ကျွန်တော်ဒီဘက်နီး
A chimishi and chimmy the boada, bam a met babu. Not the gay canna cheesy door. Twabo, medal not be key. Mena lo duga ingo jimpin, zaboy a son da like her. Dilo luzang on yogo ben to lo be a manuha pona goopin. Aung mien jang den bia dwadari. A so a point ne, a set emma. Not a di zaboy na bia dwado. Luzang on yaw jango sinza ga a son no do, jangedi. The bawa go lunsan no to do swamaga miago ga, meyong jiwe. Kalabo toza do e the water go nale be pidi. Dodo ido say when zaboya pita chai pi on. Chedwin tado zadore ma. Yamanya de dani to do be a menu ha. A chow man in the lago. Kao no to you ye. Imi di lodo ya chogo Susan Mili. Not had the chance that are causing a jungle swinging jai. Chance dale, e losing on here of jungle, tishi be pee. Lumiasu zonga, Ganshi Muro Zedwe, e ni go near jungle. The men they do piata do zapin in lagong. The chimmy up in lagong. Yamya de dama laja dumia, mata sent. Shimuro damia jati jai, imitan ye van sado a jong ya pitjong. Annoy tago biobia yi. Tobian luzang on biawi along wo levang coat pia yi. Myo yo lay down ma myo di, dwe mya go le. Myo yo lay mya na ba le ma. Akwa malaya on pianta ga, yi myo go luzang on biawi ga sao shao yan. Bayin a may bien kain se ta di, to jok manuha bayin san ya. Tato myo ro go mi di yan nu myo ma mo wen nai, hu yam nya daro ga biao su ja jao. Jansi daga shao den di nai, noi sa biyeng nga, biyo nao mu bi. Daha duro dan bi duet teik kao ne, hei lo han lo miu be. Duro biyeng nga lu zuan ngao ye win yin go rong, miu song ta re su ro. Aga ba la kwe, edi bi ga mu ma binya si we manya mu no. Maru ne bi rong min ye, mei sui pwe ya lik me. Di lo ma pwe mi ya bu so yin. Nabi di bi pi on garuga song yu yame, di ro. Tu ro dang bi jiao, lu lu jiao. Tu mia song yu yame. Yamya di daga la jare kong de ki de dubin de chin de ru ye, a su a biao gu le. Lila yame, tu do ha. Velo web binya la papa pwe su ta di pisi. A si a manga chigan shi yama we. A ku biawi biata kore. The bida luzang on the outsuda le. A man pi and the out de bido de out chani de. Eddie jane duha. Do biga ten shang yare sudo. Do bi de yaw gong yoni lame, di do. Eddie de bida go tweet on song yan bi. Call you ten twin talai bi yo. Hoot. Chanset da ah. Da win bilay li. The bida e. The bada. Yamiazam jammy de bida, Lumioja beta a sharp way to she. Mimi let all night think to entirely be pijang chance that tama. Be no ta chadi ae. Do go bia with him, new ha being maybe that kaya jang le man e, do got look on, be to a kelly. Turoni go a yamya dynamiaga, luzang on yahoo, so ja di male. Yaku dojia do beta go tau chenye apchen and lun so dai ba e. Yada di gokaya jima chili yue alon tan son la yi. Kong bian le, teik kong bi. Atoa ala lonzo ali mian le, a bie teik dan ni, mien ne, pian yue bin, bie nan ni. Ato di bian ga, mien si juan jian la yi. Yada yi, yin swambaka miyago lu rai me an o chi mon jaya di. Yada ga dan bi duet dong wi mi, a po dan lu diyao, pia ba jao. Yin do, Noita jadi ya bina biada di bebada gugwe badani. Yenche na yamnya di da rwentomba nebi pito boda bada jangu tu di badala. Songan jiro. Biada di boda bada moho eni ya bi nao bai. Tenga naya di da rwentonga da bada tamyugu gugwe sika jang. Tojang du di idain bi yaw la da.
Diga endu ni yosha nidi boda bada yong yong nam ya. Nagamiya kogwe jadu miaga tu a. Pribeka biu ma bin soye nyong pyo di hu tiya di nai bin noita di. Tidwe mabu baze ne ko yong ji ya go kogwe jindi ko ye ko ya da pshidi. Achadu miyane taiye biya go mati baalien baama achao mishi ba lola swa ko neta ya go kogwe baze hu may no mu bi. Piyata yi swamba ka go doncha yan chansi ta ne. Time si manjali. Biada i swambaka. Biada di du biya meyong nain do bi, wega bi pieto. Tu mwepa ji binga ya tega na ya lue chao ne, tu miwa bova miya chao pyo ya mi so le. Alon pyo kao nu pieti, di ga na thao nu miya ga le. Machabu mamie mudo chao ya miya piwe taant o si jali, biada i po miya miya go manji nai pi jali. Tega naya sudi ma miyasi tisong bhabi ngoma mamiya be. Pupyeno niyang aduan tan lea yang lue dabiyao miyang tau ni do mogo sawaan ti te lue miyengji da piti. Ti te lue miyengji de ma be. Tu yi miwa buwa miyaka piyo mui zwa nika jati. Atu di pin miy miya. Waborin kaungzong no miy miya di duro si ka tega naya de ma da si di. Diga mimiu resolin tere kwasi miung ni yui. Nwa lao da tuanai mi duro siga mimiya ga. Tebi mo ma leke du limiya ni si du yi gao maungza shishi ma. Lirikon ke du nauka tan pala di. Kwaborin minsi gao nung ma le. Duro lumiu da pi di duro lumiu di. Sonza jingo lunne te di duro yi miu yu sen la miya. Piosama ya on sonza kebo miya gu le. Tete lai po po ya pyo pya di. Sonzare so ra anye go yin san ya lu pyo ra pya. Anye ji le pyo siya kaun li sonzare lu po. Anye ne pyo siya ha don duen ni ra ve pya. Pyo ji yin anye go yin san ya me chowdo lu miyo ga pyo siya ne anye go be shani cha ra. Chow le di lo be ku ji le emtan ye khao ma re tega na ya re ma sonzare lu am ya ra ne. Maudiya bianche twakaya ma dimo bia bi kamiyaru bi yao lara bai jibi yo. Tuzgaari nyinbae diyamsi gorui miyam miyambe pshinne ya gu. Narao nu miyama daniya genzwa yongji ya ya di. Piyata di zgaa miya bi. Tabota gaya le kaunu piyue luchi lukhe miya di. Tu biyo ne apya le nyimya laba bi di. Piyata yao bi nirang lu loven tu yi minsi piya buen miya. Piyo lo di. Piyata di mingo miyo miyo si piya di minsi kao yong nam ho di. Ming kai do bin piy nai nu piya ga lu miya an oya di tu piya ni tapo ma. Mingo dong san si la ya ma miyemo ga kong cha. Min si jo bi. Si ga ba bi. Achata pa ma miyeng wa piyang kong te yu si piya yi. Miyeng yi nyabe ma kong cha liyeng bebe ma piyang te di. Bebe ka kong cha liyeng nyabe ka piyang te di. To biyeng miyeng yi ten ma bo ma shio cha bi. Ta a dong sa ni do miyeng yi amigo nao ma sway yu cha ji piy lai ne bi ma. Piyang sa sa miyeng na ne. Mo la bi biya na lai ung me hu so yue. Miyeng yi ten ma bo do kong te ka. Nau bian thang le pei ta gu le bia yin lai pa dwa ji de yi. Piyata di mingo de gao ni moho na gao mu tau ngao mu le si bia de yi. Tu di mi yi jo bo ga ram ho yandu ma mi ang hu so ga. Mi yi wan bai ao ma le tue yi lai bia de yi. To bian yi do janya yan yan si bia ni ya ma. Yin yin ta ga le si bia ba ro mi yi hu so yue. Dong sa ni do mien bo ruin ji bie ni phla gu yin ma phai sin ya on lawa bo tin si bia di ma an da ba phit ba be yi pya da yi ee drin ni ma de bi long do pya nan twa le ya bian ma lon swa goun de ba yi bon do ba ji yin do mu do ano ya cha lo bian min myat mu do di lo lu swan gao ga de bi ta nai ngan ma khe yin swa yauk la ga a mu ro gu than ya di prathama nai ee lo jie zhong gao ne ma thai dan do ta thong bian mu ha ga
ပြတ်တာကိုတတ်ရန်လုပ်သေးသည်သို့သောအနော်ရှာဤဖုံးတစ်ပါးကြောင့်သူ့နောင်တော်ပြဝိတာဖမ်းမိပြီးပြတ်တာလွတ်လာခဲ့ခြင်းဖြစ်သည်ဟုယုံကြည်ကြသည်တို့ပြင်ရင်ခနိုင်နတ်တရားကိုလေးလေးနက်နက်ယုံကြည်ကြသည်ဖြစ်လျာလူမင်းဖုံးကြီးနာမည်မနေတာပဲတရားမင်းငါပင်ဤလူမျိုးကြားအားတမင်ဖန်ဤ၍ပို့လိုက်ခြင်းဖြစ်သည်ဟုယုံကြည်ပြောဆိုသမှုများလဲပြုကြကုန်၏ ဤတည်ရင်စကားများကြံစစ်သားမှတစ်ဆင့်အနော်ရထားကြတော့ပြောမိသည်ဗျက်တာကိုအသုံးရှိသည်လဲမှန်၏ဗျက်တာအာကြီးမှုဈေးကမြင်းစည်းတင်ကြလက်ကျင်ရေးဌာနကြီးတစ်ခုဖွင့်လှစ်ရန်ကြံစစ်သားကိုတောင်းဝင်ပေးသည်ဤလုံငန်းမှာနေရာကြဲကြဲပြန့်ပြန့်နှင့်လူသူရောက်ပေါက်နေရာဌာနမျိုးတွင်လျှို့ဝှက်စွာလုံးတင်သည်ဖြစ်သောကြောင့်ဥပ္ပါတောင်ခြေဒေသကိုရွေးချယ်လိုက်ကြသည်တောင်းတော်ရွှေပုပ်ပါ စိတ်ကြီးမြန်ကြီးရေကြီးတော်တော်နေရောင်မခပန်းများပင်ဆင့်မြင်တိုင်းတင်ပါပြီဝင်းမြင့်တီခေါင်အာကားပေါင်းဝဲတိန်တောင်တိန်သားဝေးကစားလက်တကြားရပ်ပြီဘုံမဟီတို့ဥတီမျော်ရော်နတ်များပျော်သည်တောင်တော်ရွှေပုပ်ပါနော်ထာနေ့ကျန်စီသားသည်ဤမြန်ကြီးတို့ရောက်ကြသည်၌ အံအောဝေယရှုမြောက်ကင်းတို့ကိုတွေ့မြင်ကြရ၍ထူးဆန်းထွေလာလူတို့၏စိတ်မှာဖြစ်ပေါ်လာပုံများကိုသုံးသပ်မိကြသည်လူသူမယောက်ကြောက်မဲ့ဖွယ်ရာတေလာတောင်ထိတ်တိန်လေးရှက်တန်းအမခန်းကိုမျော်မှန်းရန်စစိတ်ကူးရင်နှင့်ပုံမြင်တွေပြောကြသည်မှာအချိန်နှင့်နေရာကမှန်သည့်ပေးနေသည်ဟုအနော်တာကမှတ်ချက်ချမိသည်ကျန်စစ်သားက သူစံအံဩဇာကောင်းတဲ့အရာဝတ္ထုတွေဟာပထမတော့လူတွေကိုကြောက်ရွံ့ထိတ်လန့်စေတတ်တဲ့နောက်တော့ဒီအရာတွေကပဲလူတွေကိုစိတ်ကူးရင်ပုံပြင်ဝတ္ထုတွေဖန်တီးစေပြီးတိမုတ်ကခုံတီဆိုမှုပြုတဲ့အနုပညာတွေဖြစ်ပေါ်လာတာပဲအနော်ထာကမှန်တယ်ဒါပေမဲ့တနေ့မှာတော့လူတွေဟာအသိဉာဏ်တိုးတက်လာပြီး တဘာဝနိယာမတရားတွေနားလည်လာတဲ့အခါမှာထူးဆန်းအံ့ဩထိတ်လန့်မှုဆိုတာတွေမရှိတော့ပဲစိတ်ကူးရင်ပုံမြင်ဝိတ္ထုတွေလည်းပျောက်ပြက်ကုန်လိမ့်မယ်ထင်တယ်။အိုးအဲ့ဒီအခါတော့ထူးဆန်းအံ့ဩမှုတွေကြောင့်ဖြစ်ပေါ်လာခဲ့တဲ့ပုံမြင်ဝိတ္ထုအနုပညာတွေကိုဘာမှအဓိပ္ပာယ်မရှိဘူးလို့ပြစ်ပယ်လိုက်ကြမှာကိုစိုးရိမ်လိုက်ပါပြီတော့ဟုတ်ဂျန်စစ်သားက တယောက်တည်းညီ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 ပြောဆိုမိရအနော်ထာကသူ့ပခုံးကိုပုတ်လိုက်၍ပြုံးရဲကဟဲ့ကိုလူရဲ့ဒါကအဝေးကြီးလိုပါသေးတယ်အခုတို့လောက်ရမှာကဟုဆိုလိုက်သည်၌ကျန်စစ်သားသည်ရှက်ပြုံးပြုံး၍စိန်ပြေနေပြေမိပြီးထိုင်နေတော့မရည်ပင်အိုကြီးအမြင့်ဆုံးပေါ်မှထလျက်မှာပါရှင်ကျွန်တော်တို့အခုဟောဒီလူမြောင်တွေပဲစင်းကြည့်ရရင်ကောင်းပါလိမ့်မယ် ရင်းတို့လည်းမင်းတစ်ပါးဒီတောင်ကပြန်ကြားမှာကျယ်ပြန့်သောလွင်မြင်ကြီးတဲ့ရောက်သွားကြသည်၌စိတ်ကြိုက်တွေ့သွားကြလေ၏တော်လည်းရှိအရေးလဲကောင်းမြက်ခင်းလဲစိမ့်ဆိုသည်စံပေါင်းနှင့်ချောင်းငယ်မြောင်းငယ်တို့လည်းကြည်လင်အေးမြတာယာလှပါပြီပုပ္ပါဤပုံမြင်ပုပ္ပါတောင်သည်ထူးဆန်းအံ့ဩဖွယ်ကြောက်မဲ့ဖွယ်ကောင်းသောဒေသဟူ၍လူတို့က မှတ်ယူကြသည်၎င်း၏တောတောင်ရှိုးမြောင်တွေထဲမှာဆေးဘက်ဝင်သောတိပင်ချုံနယ်တွေအစွမ်းထက်သောကမုန်းမျိုးတွေပေါက်ရောက်ကြ၍အဆောင်ဘလူးတွေနတ်တွေနေကြလျက်ဝိဇာဇောကြီးတပ္တိတို့လည်းပျော်မွေ့ကြကုန်သည်ဟုပြောသမျှပြုကြသည်ပေါ်ဘောတော်၏မူလဖြစ်ပေါ်လာပုံမှာမြေကလင်းကြီးစွာလှုပ်၍ မိတော့မီလီယံတွေဟုံးဟုံးထလျက်ချောရီချောမြုပ်ကြောက်တုံးကြောက်ခဲတွေထွက်ပေါ်လာပြီးတကလားတောင်ကြီးပဂရိဖြစ်လာသည်ဟုတကြီးစကားတက်ငယ်ကြားမှတ်သားလာကြကုန်၏ပေါ်ဘောတောင်ဤတကိုးကြီးသောနတ်များဆံရာဟု၍လူတို့ကယုံကြည်ကြသည်ဤတောင်ရှိအကြီးဆုံးသောနတ်မှာမင်းမဟာဂီရိဟုခေါ်သည်လူနေအိမ်တို့ကိုပါပိုင်ဆိုင်သော အိမ်ဆောင်နတ်လည်းဖြစ်၍အိမ်တွင်မင်းမဟာဂီရိဟုခေါ်လျက်နတ်ကိုယ်ွယ်သောအိမ်တိုင်းမှာသူ့အတွက်အ
only zain ma piat soe ya di wa wen wa dwet ma pu so ya di tu di lu bwa ga mountain de hu a mi twin nge ywe a lon dia khon a bla ji ma do ba be si ya phit khe ya yaku nat bwa ma tu a ma yu ma te wa tu ma chai ma nit tet da pyu mi ba ga pho jin tho ywe mi hong hong taok kha cho yi cho myauk dwi taw mon ma si ja si le Lune enye logo be an ye sai yao se nain di hu le. Chao yun so yin ja ya gong yi. To bien tu a yo te zwa si ka ko we mu piu do en di an ye gen di la ba ta ka shun di hu le. Yong ji ja yi. Yama lu miyo lo ko we ja do na miyo miyo shi di ne. Di di dan na down lo ni ten ni sha sha apain za shi do na da ba pi le di. ဤမိမဟာဂိရိနတ်နှင့်ပုပ္ပါတောင်အကြောင်းကိုများစွာသောအနုပညာရှင်တို့ကကဗျာလင်္ကာတေဂိတာများဆက်ဖွဲ့ဆိုခဲ့ကြသည်ဖွဲ့ဆိုစဲလဲဖြစ်သည်ယင်းကြောင်းများကိုနော်ရထားပြီးသည်ဂျန်စစ်တာအားစုံစမ်းခိုင်းသည်မိမြပင်ချဲ့ထွင်ဝင့်ကားထားသည်ဖြစ်စေအကြောင်းမှန်အခြေခံမျိုးစေ့တော့ပါတတ်သည်နဂနာပွဲများတွင်ကပြတီဆိုကြသောတဲ့ချင်းများသည်လေလူတို့၏ယုံကြည်ယူဆမှုများနှိလူသောစိတ်ထားများဖြစ်တတ်၍လေးလာရန်မမေ့သင့်အမှုပညာကိုဥပက္ခမပြုနှင့်ဟုတိုင်းမြုပ်ပြည်မြုပ်ဘရင်အတော်ထာကနောင်မင်းဆက်လျာကျန်စစ်သားအားညွန်ကြားခဲ့လေ၏